Mingala Bashin, Sengon Kitekani, Jenny Juzo Libari, a Kutin Sabi Medring Aro, Dona Downji Taiway, Sikon Sitama, then Zaka Yen to see Tayahu Kianani, Puba Dama, Tamu deputed the ring or Tin Sabi Wame. Kayin Dine, Yari Muto, Tosis Sanare, Sikon Sita Sitango, Kayin Muta Lumia Yitamro, Kianani Usane, Puba Taka, Taikayama, Shemani Ibi Nesati at Taiwema, then Zaka Yen to see Tayba Yashi Geta, Puba Tapwema, Tamu Toga, a deputed Jawari. ညောင်ရီတို့လာရဲ့စူးစမ်းနေတဲ့စီရင်တန်းကိုအီဘီ22အမှာကီအန်အန်အီပီဒီအက်ပူပေါင်းတက်များကကြားဖြတ်တိုက်ခိုက်ခဲ့ရာတိုက်ပွဲတွင်တန်းချက်ကရင်တစီ17တက်စစ်တုံးရင်20အပြင်အော်လီဂန်တက်လက်0.5တက်လက်သိန်းစီရရှိခဲ့ကြောင်းဘီအပီသတင်းဌာနရဲ့ဖော်ပြချက်ကိုအဆိုပါတမှုကအတိပြုပေးခြင်းဖြစ်ပါတယ်ဟုတ်ပါတယ်ဗျဒေါနာတောင်ကြီးမှာပါဟုပူပေါင်းတက်ဖွဲ့မှတမှုကပြောပြပါတယ် အဆိုပါတန်ချက်ကမှာရုရှားလိုကင်းထောက်တန်ချက်ကဘီအာဒီအန်2အမျိုးအစားဖြစ်ပြီး2022မတ်လ23ရက်စီရေးပြပွဲမှာစစ်ကောင်စီကပြသခဲ့မှုပါတယ်စစ်ကောင်စီကရုရှားထံမှဘီအာဒီအန်2တန်ချက်ကရင်32ဝယ်ယူထားကြောင်းသိရပါတယ်တို့ပြင်စစ်တပ်တုံးရှင်းနေစီနဲ့လက်နက်ခဲယံများသိမ်းဆည်းရရှိသည်ကိုလည်းမှတ်တမ်းထပ်ပေါ်များနေတကွတွေ့ရပါတယ်မြောက်ရီမျိုးဆောင်တဲ့ ခလာရနေရာ89ကိုကီအန်အန်အူဆောင်တဲ့ပူပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်ထိန်းချုပ်ထားတဲ့အခြေအနေမှာစစ်ကောင်စီဘက်ကမြို့ပြန်ရာရေးအင်အားအလုံးရင်းဖြင့်ထိုးစစ်ဆင်လာခြင်းပေါ်ကီအန်အန်ပူပေါင်းတပ်ကလည်းဖြတ်တောက်တိုက်ခိုက်မှုများပြုလုပ်ခဲ့ရာစစ်ဆင်ရေးအစအချက်ပိုင်းမှာလည်းတန်းချက်ကရင်နဲ့စစ်တုံးရင်တို့ချို့ထိခိုက်ပျက်စီးမှုများရှိကြောင်းကီအန်အန်ကအသိပေးထားပါတယ်ထို့ပြင်စစ်
ခလာယ295တပ်စခန်းအား AB7ရဲ့နေရာ95တပ်စခန်းအား AB7ရဲ့နေမှာတိုက်ခိုက်သိမ်းပိုင်လိုက်ပြီးနောက်စစ်ကောင်စီတပ်များအနေနဲ့မြောက်ရီမြို့အပြန်လည်ရရှိရန်စူးစမ်းနေခြင်းဖြစ်ပြီးလေကြောင်းလက်နက်ကြီးပစ်ကူများ၃ဘီတိုက်ခိုက်နေပါတယ်ထို့ပြင်ခလာယ295မှာထွက်ပြေးသွားတဲ့စစ်ကောင်စီတပ်များဟာလည်းမြောက်ရီချစ်ကြီးတရာအနေမှာထွက်ပြေးခလုံးနေရာ ဒေါ်လာ2ပူပေါင်းတက်များအနေနဲ့စစ်ကောင်စီစစ်ကြောင်းနဲ့ပတ်သက်ပြီးစိတ်မပူကြဖို့မဆိုးရိမ်ကြဖို့ပြောခြင်းနဲ့ကျွန်တော်တို့အတက်နိုင်ဆုံးစူးစမ်းဖြတ်တောက်နေပါတယ်ဟုပူပေါင်းတက်မှတမှုတအုကပြောပါတယ်စစ်ကောင်စီရဲ့အမှတ်95ချင်းမြန်တက်မှဌာနချုပ်မှတန်ဆက်ကရင်ရှိစီနဲ့ကားစီရဲ့22စီးကံဖြင့်ခမ်းမင်းအင်အား900ခန့်ပါရှိတဲ့စစ်ရင်တန်းဟာကော်ကရစ်မြို့သို့ပြီးခဲ့တဲ့ AB7 ရ
ချနေတယ်လို့ကရင်စည်ရေးသတင်းရှင်မြစ်ကထုတ်ပြန်ထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကြောချင်းကရင်ချင်းကနိုင်မှသာဆရာနာရှင်အဆုံးသက်သွားနိုင်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရက်ဆက်ကြမ်းကြုတ်သည့်နေရာတွင်နမေဆိုးဖြင့်ကြောကြားလာတဲ့မြန်မာစစ်တပ်ဟာ2021ဖေဖော်ဝါရီ1ရက်နေ့မှာလူထုရွေးချယ်တင်မြှောက်ထားတဲ့အစိုးရအားဖြုတ်ချပြီးအာဏာသိမ်းလိုက်ခြင်းကြောင့်တနိုင်ငံလုံးအနှံ့လူထုဆန့်ကျင်ဆန္ဒပြပွဲကြီးပေါ်ပေါက်လာခဲ့ရပါတယ်အာဏာသိမ်းပြီးရက်ပေါင်း20အကြာမှာစစ်ကောင်စီရဲ့လက်ဖြောင့်တပ်သားတို့မှငင်းကြဲစွာဆန္ဒပြနေသောလူအုပ်ကြီးတဲ့တို့ပြစ်ခတ်လိုက်ခြင်းဖြင့်အသက်20အရွယ်အမျိုးသမီးငယ်တဦးအားထိမှန်သိမ်းဆုံးသွားခဲ့ရပြီးနောက်ပိုင်းမှာလူထုကိုစတင်တိုက်ခိုက်လာခဲ့တယ်လို့နယူးယောက်တိုင်းသတင်းစာမှာစောင်းပါရှိကြီးရေးသားလာခဲ့ပါတယ်။ယခုအချိန်ထိ၎င်းတို့လက်ချက်ဖြင့်လူပေါင်း 4,800 အသက်ဆုံးရှုံးသွားခဲ့ပြီး 16,500 ကျော်ဟာအဖမ်းဆီးခံထားရတယ်လို့ဆိုပါတယ်။၎င်းတို့ရဲ့ထိုးထိုးရက်ဆက်ကြမ်းကြုတ်လာမှုအားခုခံတွန်းလှန်ဖြိုဖျက်ရန်ရွေးကောက်တင်မြှောက်ခံလူထုကိုယ်စားလှယ်များကအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းလိုက်ပြီးရင်းနှီးအတူပြည်သူ့ကာကွယ်တပ်မတော်ပေါ်ပေါက်လာခဲ့ပါတယ်
အနူကြီးဟာရခင်တိုင်းပြည်ကိုစီမံခန့်ခွဲခဲ့သောအုပ်ချုပ်ရေးရှမ်းနေရာတွေမှာထဲထဲဝင်ဝင်ပါဝင်ခဲ့ကြသူများနဲ့ဖွဲ့စည်းထားမဲ့တိကျတော်လဲဥရောပပါလီမန်မှာမြန်မာပြည်ရဲ့တရားဝင်အစိုးရဟုအတိမဲ့ပြုခဲ့ဒီမှာလွှဲ၍နိုင်ငံတကာနိုင်ငံကမှအတိမဲ့ပြုခြင်းမခံရသေးဟုနယူးယောက်တိုင်းကထောက်ပြခဲ့ပါတယ်။ထို့သောအောက်လက်ကနေလန့်ပြီးခုခံတိုက်ခိုက်လျက်လာရာမှာအင်အားတောင့်တင်းလာတ
ဒီနေ့ကတော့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 
ကလန်စင်မှာအာနာသိန်းအဖွဲ့ရဲ့အရှုံးများဟာအချိန်တိုအတွင်းကြီးထွားလာနေပြီဟုရေးသားခဲ့ပါတယ်။နိုင်ငံရေးအရှိပိုင်းမှာကရင်တော်လှန်ရေးတပ်ဖွဲ့များကမြောက်ရီမြို့ကိုတင်းယူနိုင်ခဲ့မှုနဲ့အတူထိုင်းဘက်မှလက်နက်များနဲ့လက်နက်များနဲ့အကူအညီများသွင်းလာနိုင်ဖို့လမ်းပွင့်သွားပြီဖြစ်ပါတယ်။ထို့သောဂျမန်နှင့်မြောက်ရီနယ်ခြားချစ်ကြီးရဲ့တရအနီကိုအောင်နေတဲ့တပ်ကျွန်းတပ်ကြမ်းများကိုရှင်းလင
ဒီနေ့ကတော့ဘုံမကျောက်စုံမင်းတက်တေးဆုံးသွားသည့်ဆိုသည့်နေ့စစ်ကောင်စီမှထိုင်းမြန်မာပူရဲကော်မတီမှတဆင့်ရှုံးအလောင်းကိုပြန်လွှဲယူနိုင်ရေးပြောလာပွဲရှိနေတော်လဲယခုထိအသေးစိတ်မသိရသည်ဟုပါရှိလာခဲ့ပါသည်။ တဝိမကစင်ကဆက်လက်ရှိတရာမှာတွန်လိုင်းဤတပ်ဖွဲ့များဟာစစ်ကောင်စီအခြေဆိုင်ရာနေပြီးတော့ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်နိုင်လိုက်ခြင်းကြောင့်အဆက်တကွဲဖြစ်သွားခဲ့ရပြန်သည်ဟုရေးသားထားပါသည်။စစ်ကောင်စီဟာလူမျိုးစုံကွဲပြားနေတဲ့တွန်လိုင်းဤတပ်ပေါင်းစုအားသွေးခွဲတက်ရှုံနိုင်ရန်စူးစမ်းလာနေပြီဖြစ်ပါသည်။သို့သောတိုင်းဒေသတွန်လိုင်းဤတပ်ဖွဲ့အသေးသေးဟာအာနာသိန်းအဖွဲ့ကိ
စစ်တပ်ဟာအလွဲတကူလက်လျှော့သွားဖို့မရှိဘဲယခုခါလူငယ်များကိုအတင်းအဓမ္မစစ်ထဲခေါ်သွင်းပြီးပြန်တိုက်နိုင်ရန်ပြင်ဆင်လာနေပြီဖြစ်ပါတယ်။နိုင်ငံအများပြားမှာဒီပရန်ကိုကာကွယ်ရန်စစ်မှုထမ်းဥပဒေဆိုသည်မှာမရှိမဟုတ်ရှိတော့လေယခုကိစ္စဟာ၎င်းတို့ကိုယ်ကျိုးအတွက်လူငယ်ထောင်ပေါင်းများစွာရဲ့လွတ်လပ်ခွင့်နဲ့အနာဂတ်ကိုဖျက်ဆီးပစ်လိုက်ကြခြင်းဖြစ်ပါတယ်။ထို့ထဲမှာ
ကျောင်းသားများကိုပြန်ကြောင်း၍ကောက်ပစားရှိဒုက္ခသည်စခန်းများသို့ရောက်ရှိလာကြသည်ဟုသိရပါသည်။နေ့စဉ်လိုအုပ်စုဖွဲ့ပြီးထက်မှန်ဝင်ရောက်လာဖို့ရှိနေသည်ဟုလည်းသတင်းများကဆိုပါသည်။စစ်ကောင်စီရဲ့ရည်ရွယ်ချက်ဟာရင်းစားများအားငါတို့လူဖြစ်တတ်မှတ်လိုက်ခြင်းဖြင့်စခန်းပြင်းနေအတွင်းလူမျိုးရေးမုန်တိမှုများဖန်တီးရန်အတွက်ဖြစ်ပါသည်။မြို့သို ညပေါ်ဆက်ပြလာမည်ကိုခံမရခံနေတော်လေစစ်တပ်အတွင်းစိတ်ဓာတ်များပြိုလဲကအကွဲပြဲများပို၍နှက်ဆိုင်လာနေပြီဖြစ်ပါသည်။ဗမာအပါဝင်တိုင်းသားတော်လှန်ရေးတပ်ဖွဲ့များကြောင့်အသည့်တဖန်ရရှိလာတဲ့ညီညွတ်ရေးကိုထိန်းထားနိုင်မှသာစစ်ကောင်စီရဲ့နောက်ဆုံးရက်များနီးကပ်လာနိုင်မည်ဖြစ်ပါသည်။မြန်မာအရေးအနီးကပ်လေးလာဆောင်ကြည့်သူဒေးဗစ်ကော့မေတီဆန်မှအနောက်တိုင်းမှရန်ပုံငွေထောက်ပံ့ထားတဲ့အကြံ